တချင်လေးကတင်းကြီးကတော့နေထုံးဖြစ်ပါတယ်။ပန်းစုရဲ့ဒီပထမဆုံးထွက်တဲ့ပန်ထွာပြင်မှာစီးသေးကပါနော်။ပန်းစုရဲ့တချင်လေးတွေကိုအစာဆုံးနားစင်ခြင်းနဲ့ဆိုရင်ဒီ TikTok အကောင့်ရဲ့အခုပန်းစု4000လေးဝိုင်းပြထားတဲ့နေရာကအဲ့ဒါပန်းစုရဲ့ YouTube Channel ပါနော်။အဲ့ဒီမှာတချင်လေးအစ်စ်တွေရောအဟောင်းတွေရောအကုန်တင်ပေးထားပါတယ်။ဝင်ပြီးနားစင်နိုင်ပါတယ်။ချင်းလေးနားစင်ပြီးရင် YouTube Channel ကို Subscribe Like and Share လေးလုပ်ပေးပါအောင်နော်။နားစင်ပေးပါ။တကယ်ချင်တော့လေတို့နှုတ်ဘွားကဝီရေရကြီးကွယ်လောကကြီးကနာလေတော့ကရီနေစေစုနေဝင်းချေတိုင်းဝိုင်းတိုင်းထားလို့ဝိုင်းငါချေလေတို့ချစ်ကြည်ကမြည်လေတမင်တသက်ချစ်ရတို့ဝီရရောလေးပဲဆိုပြလိုက်မယ်အရင်ကြီးရှင်နေတက်တော့အပြေဝါဆိုလေ copyright မိပြီးဖြတ်ချတတ်လို့เนาะဖန်ဆဲချင်းလေးတွေကို YouTube မှာဝင်ပြီးတော့နားဆင်နိုင်တယ်เนาะတချင်းလေးအစ်ကလေးလည်းဖန်တီးထားပါတယ်နောက်ထပ်ထွက်ဖို့ရည်လည်းအများကြီးရှိပါသေးတယ်လို့ဖန်ဆဲအရင်လိုပဲစက်ပြီးလဲချစ်ပေးကြပါအောင်စက်ပြီးတော့လဲအားပေးကြပါအောင်အားလုံးချစ်ပါတယ်အားလုံးလေးစားပါတယ်ရှင်